အမောင်သေစရာတိတ်မကြံတော့လို့ဘာမဆိုနည်းနည်းချင်းစီပဲခွဲယုံတယ်။အရာရာကိုတဝက်တိတိချစ်ပြီးတဝက်လုံးလုံးမုန်းတယ်။အမှန်တရားကိုခွဲများတော့ဒီဇလန်းမှာကိုပဲလူလိမ်မှာကိုပဲလူယုံမှာအမှုပညာကိုချစ်ရတာကလည်းပျော်စရာရောကြောက်စရာပါကောင်းတဲ့ခင်းကိုဘဝပေးပြီးကစားနေရတယ်လို့ပါပဲ။လိပ်စာအတူစီလက်ဆောင်အစ်စ်တီပို့ခဲ့တဲ့ငတုံးဟာငါပါ။ဓာတ်ပုံဟောင်းနေထဲမှာအမှတ်တရတွေရောအနာတရတွေပါတတန်နဲ့မြင်နေတော့ငါဝေဝါးရပြန်ပြီပေါ့လေ။ကိုတန်တရတွေလည်းကိုကိုကိုပြန်ပြန်ရှာနေရတာဝမ်းနေစရာ။ဘသူစီခေါင်းထိုးငိုရမယ်မှမသိတဲ့နေ့တွေမှာမင်းကငါတိတ်တရီရတာပဲ။ငါနဲ့မင်းနဲ့ချိန်ပြီးသူများစီတွားရွာနေတဲ့မိုးတွေအတွက်ဒီကဗျာမှာပန်းနေထည့်ပွင့်ထားခဲ့တယ်။လမ်းကြုံရင်သာ password မှာအချစ်ကိုအာယုံပြုတ်ပြီးနင်ပြောတဲ့ခလုတ်နှိပ်ဖွင့်ကြည့်လိုက်ပါ။ရောက်ရာအမှောင်မှာငါကငါပြန်တွေ့လို့တွေ့냐ပေါ့။ရှင်ဝယ်ထက်